င်္ဂလာပါမြန်မာပြည်တနင်္လာရစီစဉ်ရနေချိုးဆိုလိုက်ပါတယ်ဒီနေ့မှာတော့မန္တလေးပကံနဲ့ရန်ကုန်တိုင်းမှာရှိနေတဲ့ကျွန်တော်တို့ DBB သတင်းတောက်တွေနဲ့သူတို့ဒေတာတွေမှာဘာတွေဖြစ်ပျက်နေလဲဆိုတာကိုအွန်လိုင်းအသစ်တွေ့ဆုံပြီးတော့မေးမြန်းသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့မန္တလေးရသတင်းတောက်ကိုကျော်စေဝင်းနဲ့အရင်စကြပါတယ်မင်္ဂလာပါကိုကျော်စေဝင်းရေဒီကိုကျော်စေဝင်းတို့ဒီမန္တလေးမှာပေါ့နော်ဒီမတ်เนี่ยปัดตัดပြီးတော့ဒီလုံဆော်မှုတွေပြီးတော့အေးယူမှုတွေဒီလက်တွဲမှာလည်းရာရှိပြီးတော့အေးယူမှုတွေလောက်ထားလို့တည်ရတယ်အဲ့ဒါနဲ့ပတ်သက်လို့အချိန်ကြီးလေးညင်ပြောပြပါအောင်ဟုတ်ကဲ့ပတ်သက်လေးမှာမေလာ6ရက်နေ့ရနေပြီးတော့ဒီသတိုင်းဒီ math မတိုင်းဒီပညာပေးတဲ့အနေနဲ့ပေါ့ပညာပေးအေးယူတဲ့အနေနဲ့ math တစ်ခုကိုဟော math တစ်ခုကိုပေါ့ math နှစ်ခုတစ်ထောင်လုံးနဲ့အလိုဒေးတွေမှာအဲ့လိုမတ်မတက်တဲ့လူတွေတွေ့ရင်အဲ့လိုအရေးယူပြီးပညာပေးရေးရှုရဲ့ပုံစံမျိုးနဲ့လှုပ်ဆောင်သွားပါတယ်အဲ့လိုလှုပ်ဆောင်တဲ့အတွက်မေလာ6ရက်နေ့ရနေပြီးစတာပေါ့ခင်ဗျမနေ့အထိမေလာ7ရက်နေ့အထိလူဦးရေ900ကျော်ဟိုဖန်စီဟုတ် sorry လူဦးရေ900ကျော်အရေးယူနိုင်ခဲ့တယ်လို့ကျွန်တော်တို့သိရတယ်အဲ့ထက်အမှဈေးတဲ့တူဦးကတော့ဒီတို့ဖန်ဒီအရေးယူရအောင်မှထပ်ပြီးတော့မလိုက်နာတဲ့အတွက်ဈေးရောက်ခွင့်3ရက်ပိတ်တဲ့အထိမန္တလေးမှာတော့လှုပ်ဆောင်နေတာကိုကျွန်တော်တို့မြင်ရပါတယ်ပေါ့ဟုတ်ကဲ့ပါခင်ဗျဟုတ်ဟုတ်ကဲ့ပါတခြားရောဒီ quarantine လောက်ထားတဲ့အခြေအနေတွေဒီပြပပြန်နေလဲရှိနေတော့လေ quarantine ဘယ်လောက်ရှိလဲမန္တလေးမှာဒီကျန်းမာရေးနဲ့ပတ်သက်လို့ဆောင်ရွက်ထားမှုအခြေအနေလေးနည်းပြောပြပါအောင်ကိုဟုတ်ကဲ့ဗျာမန္တလေးတိုင်းမှာမန္တလေးတိုင်းအတွင်းမှာ quarantine center 1688ခုရှိပါတယ်ခင်ဗျအဲ့ဒီထဲမှာဒီ quarantine တွင်နေတော့6500ခုရှိပါတယ်အဲ့မှာစောင့်ကြည့်လူနာအနေနဲ့ကန်တော်နဲ့ဒီမှာ1ယောက်စေယုံကြီးမှာ24ယောက်ကရင်950စေယုံမှာ3ယောက်ပါခင်ဗျအဲ့မှာအခုဒီကွာဒီစောက်ကြည့်လူနာအနေနဲ့ရှိတာပါခင်ဗျဒီမန္တလေးမှာအစကရှိနေတဲ့ positive လူနာ3ဦးဖြစ်တဲ့ case 6ရဲ့ case 62ရဲ့ case 132ရဲ့တော့ဆိုတော့အခုချိန်မှာ negative အဖြစ်ထွက်ပြီးတော့ဒီစောက်ကြည့်လူနာအနေနဲ့ပဲပြန်ပြီးတော့တို့ရှိနေပါတယ်ခင်ဗျအခုအချိန်နေရတော့ဟုတ်ကဲ့ဟုတ်ကဲ့ဒီမန္တလေးကန်တော်မဏီဆေးရုံမှာပဲလားမသိဘူးပေါ့အော်ဒီကန်တော်မဏီဆေးရုံမှာတက်ရောက်ပါခင်ဗျဒီစောက်ကြည့်လူနာအနေနဲ့ကန်တော်မဏီဆေးရုံမှာ1ယောက်ဆေးရုံကြီးမှာ24ယောက်ပြီးတော့ခရင်950စေယုံမှာ3ရောက်ပါခင်ဗျဟုတ်ကဲ့ဟုတ်ဒီနက်ခရစ်ပြသွားတဲ့လူတွေပြောပါကုန်ဒီနက်ခရစ်ပြသွားတဲ့နက်ခရစ်ဟုတ်ကဲ့နက်ခရစ်ပြသွားတဲ့လူတွေကတော့ဒီသူတို့တက်တဲ့စေယုံလေးမှာပဲဒီဟိုဘော်ဒီကွာတိုင်းပြဝင်နေရတဲ့အခြေအနေမှာပါခင်ဗျဟုတ်ကဲ့ဟုတ်ဟုတ်ဆိုတော့ကိုဒီမန္တလေးမှာရှိနေတဲ့ဒီလူနာတွေအားလုံးဒီ positive ပြထားတဲ့လူနာတွေအားလုံးကဒီယောဂနက်ခရစ်ပြသွားပြီဆိုတော့ဒါယောဂကင်းစစ်ဟိုယောဂတွေလက်ရှိမှာဒီ positive ပြထားတဲ့လူလောလောဆယ်မရှိဘူးဆိုတဲ့သဘောပါနော်ဟုတ်ကဲ့ခင်ဗျမရှိဘူးလို့ကျွန်တော်တို့ပြောလို့ရတဲ့အခြေအနေတစ်ခုပါခင်ဗျအခုချိန်မှာတော့ဟုတ်ဟုတ်ကဲ့ပါဒါဆိုရင်ဒီရက်ကွက်ထဲမှာပေါ့နော်ဟိုဒီလူတွေရဲ့ဒီ mask တက်ဖို့ပါဖို့ဒီလိုက်နာမှုအခြေအနေရောက်ဘယ်လိုရှိလဲပြည်သူတွေအနေနဲ့ပေါ့နော်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့အခုအချိန်ကျွန်တော်တို့ရေတွေ့နေရတဲ့အခြေအနေကတော့ဒီအစရောဒီမေးစီမှာတက်တာမေးစီပါပဲချိန်ထားတာမျိုးတချို့တို့လက်ကကင်သွားတာမျိုးတွေရှိတယ်အဲ့တော့ခုကလမ်းမကြီးပေါ့ဒီကျွန်တော်မန္တလေးကအဓိကစိုက်ကဲအသွားများတဲ့အတွက်စိုက်ကဲရင်းနဲ့သွားပြီဆိုရင်လမ်းမှာ surprise check ပုံစံမျိုးနဲ့လမ်းလေးမှာပိတ်ပြီးတော့အဲ့လိုဖန်စီဒီဟိုဘော်ဒီရင်းတွေကိုရက်တက်ခိုင်းအဲ့လိုပြီးပေါ်တာတို့ဒီ mask တဲ့ဟိုဘော်ဒီ mask ဖို့ဆိုပြီးတော့အေးအေးယူရဲ့ပုံစံမျိုးတွေကိုလုပ်ပါတယ်ခင်ဗျတချို့ဆိုရင်တော့ဒီကျွန်တော်ရက်ွက်တဲ့မှာမြင်နေရတာဆိုရင်တော့အဲ့လိုတချို့ဆိုလည်းမေးစီပါပဲတက်ထားတာမျိုးတချို့ဆိုလည်းအဲ့လိုလုံးဝမတက်တာမျိုးအဲ့ဒါမျိုးရတော့မန္တလေးမှာမြင်တော့မြင်ရပါသေးတယ်ဒါပေမဲ့အခုအေးအေးယူပြီးနောက်ပိုင်းမှာတော့နည်းနည်းလျှော့နယ်လာတော့တော့တွေ့ရတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအာဒီရက်ကွက်တွေထဲမှာပေါ့နော်ဒီလှုပ်ဆောင်မှုအရင်တော့ဆိုဒါတောက်ချောက်ပေါ့နော်ဒါကျန်းမာရေးဝန်ကြီးဌာနနဲ့သက်ဆိုင်ရာတွေကတောက်ချောက်ဒီ master ဖို့လှုပ်ဆောင်တာတွေပညာပေးတာတွေလုပ်တယ်အခုလက်ရှိအချိန်ကရောဒီဘယ်လိုရှိလဲဟုတ်ကဲ့ဒီစာချစ်မန္တလေးမြို့မှာစာချစ်တာသာသာအဲ့လိုဒီတချင်းပေါ့ဗျာသူတို့ဒီကာကြီးနဲ့ပဲပတ်ပွက်နေတာမျိုးဒီဟို campaign တွေလုပ်တာမျိုးတွေတော့လုပ်ကြပါတယ်အခုတော့ပဲအဲ့ဒီယူရီယာလည်းတဖြည်းဖြည်းနဲ့ education ကိုသိလာတဲ့အတွက်လားတော့ပြောတတ်ဖို့ခင်ဗျာအခုတဖြည်းဖြည်းနဲ့တော့အဲ့လို master တဲ့လူရောနည်းနည်းတော့ဟောများလာတယ်အရင်တို့ campaign တွေလည်းနည်းနည်းနည်းသွားတယ်ခင်ဗျာ campaign ရောအချိန်လောက်လောက်ထားလောက်ကြည့်တော့ကျွန်တော်တို့အိတ်မတွေ့ရတော့ပါဘူးဒါပေမဲ့သူ့နေရာနဲ့သူတော့အဲ့လိုသွားနေရတော့ရှိနေပါတယ်ဟုတ်ကဲ့ဟုတ်ဟုတ်အာဟုတ်ကဲ့ပါကိုကျော်စင်ဝင်းရဲ့ channel အဥ္စာရီတော့ဒါ now တရောင်းမှာဆက်မေးပါမယ်အခုကျွန်တော်ရန်ကုန်မှာရှိနေတဲ့ကိုချမ်းမြင့်မောင်စီမေးချင်ပါတယ်ကိုချမ်းမြင့်မောင်ဒီ mask နဲ့ပတ်သက်ပြီးတော့ဒီအရေးယူမှုပေါ့နော်အရေးယူမှုဒီနေ့ရန်ကုန်မှာဆိုလဲစပြီပေါ့နော်အာဆိုတော့ရက်ကွက်တဲ့အခြေအနေလေးတစ်ချက်ပြောပြပါအောင်ဒီကိုချမ်းမြင့်မောင်သိရသလားပေါ့နော်ဟုတ်ကဲ့ဟိုဒီ mask နဲ့ပတ်သက်လို့ပေါ့နော်ဒီကျွန်တော်တို့ဒါကတော့ကျွန်တော်တို့ဒီရန်ကုန်ကတော့ဒါကျွန်တော်တို့သူဟိုမန္တလေးတို့ဒီ ARV တိုင်းတို့တဲ့ဆိုင်တော့ဒါနေနဲ့နောက်ကျတဲ့ရေယူအခြေအနေပေါ့ဒီ mask တက်တာနဲ့ပတ်သက်ပြီးတော့ဒီမန္တလေးတိုင်းတို့တော့ဒါနေနဲ့စောခဲ့တဲ့အခြေအနေပေါ့ကျွန်တော်တို့စီမှာတော့ဒီရောင်းတိုင်းစာကြီးစိုးရဖွဲ့ရေပေါ့နော်ကျွန်တော်ကျင့်နေပေါ့ဒီတက်ဆိုင်က
ီတန်တရားဒီမျိုးနယ်အုပ်ချုပ်ရေးအဖွဲ့အစည်းတွေကနေပြီးတော့ထုတ်ပြန်တာရှိပါတယ်ဗောနော်ကျွန်တော်ဒီမီလာစတေးရန်ကြီးကထုတ်ပြန်ကြမှာဗောလေဒါလူတိုင်းအိမ်ရဲ့အိမ်ပြထွက်တဲ့လူတိုင်းဗောနော်မဖြစ်မလီမတ်တက်ဘူးနဲ့အော်လီမမတက်ရင်လည်းဒါတန်ကြီးရိုက်ပြီးတော့ဗောနော်တန်ဝေး9000ရိုက်ပြီးတော့ဒါရေးယူဆောင်မှုလုပ်မယ်ဆိုပြီးတော့ဒါလူမျိုးဝင်ကြီးဦးတန်ငယ်ကြီးကဒါပြောဆိုထားလည်းရှိရပါဗျာโอเคခုဒီအချိန်ဒီမှာကျွန်တော်ဒီစသုံးရက်နေမှာဆိုရင်ဗောနော်ကျွန်တော်တရားတော့ဒီကျုံမျိုးနေနေမှာဆိုတော့ဒီဘလုံးတော်လို့ဟိုကျုံမျိုးနေနေမှာဆိုတော့ဒါရေးယူမှုအပိုင်းနေတော့ဒါလူနယ်လဲပြီးတော့ဗောနော်ကျွန်တော်အုပ်ချုပ်ရေးဖွဲ့စည်းရေးတော့ကျမရေးရဲ့စီဗီရဲ့ဒါအုံးပွဲပေါင်းပြီးတော့ဒီလိုမျိုးရေးယူဆောင်ရတဲ့အချိန်လေးလည်းဒါရှိပါလိမ့်ပါတချို့မျိုးနယ်တွေမှာဆိုတော့ဒါပေမဲ့ဒီရက်ွက်အချိန်ဒီမှာတော့ဒီကျွန်တော်တို့လောလောဆယ်ကတော့ဒါအခုမှအစာပိုင်းမလိုပဲလားတော့မသိဘူးဗောနော်ဒီပုံမှာတိတ်ပြီးတော့လိုက်နာမှုကတော့ဟိုရန်ယူဟိုကထူးထူးလေးလိုက်နာမှုတော့မရှိဘူးလားကျွန်တော်တို့အထူးကျွန်တော်တို့ဒီဈေးဘက်မှာကျွန်တော်ကြည့်ရတဲ့လောက်ကတော့ဒါအရင်လိုပဲမတက်တဲ့လူတွေကိုလည်းကျွန်တော်ရန်ကုန်ကဒါတွေ့နေရတဲ့အချိန်ဒီပါပဲဗျဒီလောဆယ်မတက်သေးဘူးဒါပေမဲ့လည်းဒီအုပ်ချုပ်ရေးဖွဲ့စည်းရေဗောနော်ဒီကျွန်တော်လာတဲ့အချိန်ကျရင်တော့သူကကြည့်ရဲကြည့်ပြီးတော့ဒါခဏဈေးထဲမှာဆိုရင်ကတက်လိုက်တယ်ပေါ့တက်ပြီးသူပြန်သွားတယ်ဆိုရင်ပြန်ပြီးချွတ်လိုက်တယ်ဆိုရဲအချိန်ဒီမျိုးကြီးပေါ့နော်ဒီလိုချင်းအချိန်ဒီမျိုးတွေကျွန်တော်တွေ့နေရတာပေါ့ဗျဟုတ်ကဲ့ပေါ့ဟုတ်ကဲ့ပါဒီလူတွေကတော့လိုက်နာဝါနဲ့ပေါ့နော်ဒီချို့ရက်ွက်တွေမှာဆိုလဲဒီရဲကားတွေနဲ့ဟိုတခါတည်းခေါ်သွားတာမျိုးလည်းတွေ့ရတယ်ဒီကိုချမ်းမြင့်မောင်ဒီသွားနေတဲ့အဲဒီသတင်းယူတဲ့ခါမှာဟိုဘာမျိုးတွေတွေ့ရလဲသူတို့တွေကဒီတရားစွဲတင်သွားမှာလားဘယ်လိုမျိုးအေးအေးယူမှုတန်ခတ်မှုတွေလုပ်မှာလဲပေါ့နော်ဒါလေးနည်းလောက်ရှင်းပြပေးပါဦးပေါ့ဟုတ်ကဲ့ဒါဟိုတချို့မျိုးနယ်တွေမှာတော့ဟုတ်ပါတယ်ဗျကျွန်တော်တို့ဒီလမ်းကုန်လမ်းခွာတွေမှာပေါ့နော်အဲ့လိုမျိုးကျင်ကားနဲ့လာပြီးတော့ဒီမျိုးမတက်တဲ့လူဒါချက်ချင်းအေးအေးယူဆောင်တဲ့ပုံစံမျိုးနဲ့ကားနဲ့ခေါ်လာပြီးတော့ဒါတရားရုံးမှာဒီမျိုးအမှုရစံမှုတော့ခေါ်လာတယ်လည်းရှိရပါဘူးလေအခုကျွန်တော်တို့ဒီပုံဝင်ကျင်ဒီကတော့အဓိကတော့ကျွန်တော်တို့ဒီမြို့ရင်းပိုင်းဟိုမြို့ရင်းပိုင်းလူစီကားတဲ့လမ်းစုံလမ်းကွာတွေလောက်ပဲဒီလိုမျိုးလုပ်နေတာမျိုးရှိပြီးတော့ကျွန်တော်တို့ဒီဈေးတွေအပိုင်းပေါ့နော်ဒီရက်ွက်တဲ့အတွင်းတက်တက်အပိုင်းဒီမှာဆိုရင်တော့ဒါတိတ်ပြီးတော့ဟိုမျိုးဟိုအရင်းယူဆောင်မှုအပိုင်းအားနည်းလို့ပဲဒါဒီလိုမျိုးပြောရမယ့်အနေထားပါဗျပြီးတော့ဒီချို့ဒီအပိုင်းမှာဒီကျွန်တော်တို့ဒီမြို့ဖွဲ့စည်းတွေဒီဟိုလောက်တော့ကိုယ်တွေချို့တွေကသုံးတက်တဲ့အနေထားတော့ဒါကတော့သူတို့ဒီကမ်ပိန်းကိုဒါဟိုကြေကြေပြင်းပြင်းလုပ်အောင်ပေါ့နော်ဒီမတ်မတက်ဘူးအမတန်လူယူတန်ရဲ့အေးအေးယူမယ်မမဖြစ်နေတက်ရမယ်ဆိုတာမျိုးဒါတို့တို့ဒီစောတဲ့ပုံစံမျိုးပေါ့နော်အရင်တော့ဒီညမထွက်ရပုံစံမျိုးလမ်းတော့လမ်းကွာတွေမှာရက်ွက်တွေမှာလိုက်អော်လိုမျိုးအဲ့လိုမျိုးလဲဒါတုပ်ဖို့လိုတယ်ပေါ့နော်အဲ့လိုမျိုးကြံပြုထားတယ်လဲဟိုရှိပါတယ်ဗျအခုဒီချင်းကြီးကတော့ဒီတို့မတက်တယ်ဆိုရဲလူကြီးကိုကျွန်တော်ကြည့်ရတော့ကတော့ဒီဈေးရောက်ချတဲ့လူကြီးပေါ့နော်တော့တွားတဲ့လူကြီးဒိုလာရဲ့လူကြီးကလည်းအခုမဖြစ်မနေပုံစံမျိုးတို့မှာတက်ပုံစံဒီလိုမျိုးဟိုတို့တက်ခိုင်းတဲ့အတွက်ကြောင့်ပေါ့နော်ဒီညချင်းလည်းတက်ခိုင်းတဲ့အတွက်ကြောင့်တို့တက်နေရတဲ့ဆိုရဲပုံစံမျိုးတို့ဟိုအသိစိတ်တဲ့သူတို့ကိုယ်နိုင်ကိုယ်နဲ့ဒီရောဂါကိုဒီလိုမျိုးကာကွယ်ပြီးတော့ငါတို့တက်ရမယ်ဆိုရဲအချိန်ဒီမျိုးပုံစံမျိုးမရှိအောင်လည်းနည်းနည်းတွေးရတယ်ကဟုတ်ကဲ့ပါအာဟုတ်ကဲ့ပါကိုချမ်းမြေမအောင်ဒီ channel ဥစ္စာရောဒါနောက်တစ်ပိုင်းမှာဆက်မေးပါမယ်ကျွန်တော်ခုပကံမှာရှိနေတဲ့ကျွန်တော်တို့ရဲ့အာဒီနည်းမြေကန်သတင်းတော့ဖြစ်တဲ့ကိုစံထွေးအောင်စီသွားခြင်းပါတယ်အာဒါပကံအာဆိုရင်ပေါ့နော်ဒီတခြားဒေသတွေနဲ့မတူဘူးဒါမြန်မာပြည်မှာဆိုရင်ဒါခီးသွွားလုပ်ငန်းအောင်မယ်အဓိကမိခိုးပြီးတော့ဒီလောက်ကန်စားတော့ကြတဲ့ဒေသပေါ့နော်အဲအဲ့ဒီမှာချိတဲ့လူတွေကဆိုတော့အခုလက်ရှိကိုဗစ်ကာလအတွင်းမှာဒီခီးသွားရည်လည်းမလာကြောက်ဒါပိတ်ထားတဲ့အတွက်ပေါ့နော်ဟိုဘလို့အခြေအနေရှိတယ်သူတို့ရဲ့စိုးရိမ်ပူပန်မှုတွေဘာတွေရှိနေလဲအခုအဲအခုလက်ရှိမှာတော့ကျွန်တော်တို့ခီးသွားလုပ်ငန်းအားလုံးရပ်ဆိုင်းသွားပြီအဲ့တော့ပကံကဟိုကျွန်တော်တို့80ရာခိုင်နှုန်းလောက်ကခီးသွားလုပ်ငန်းကိုမှီကိုပြီးတော့အသက်မွေးဝမ်းအကြောင်းပြုနေရတဲ့မြို့တော်ဖြစ်တယ်အဲ့တော့အခုကိုဗစ်ကာလရင်ဆိုင်နေရတဲ့အချိန်အတွင်းရောကိုဗစ်အလွန်မှာရောကျွန်တော်တို့ဒီကဘာလဲခီးသွားတွေမြန်မာပြားဖို့တွေကပကံကိုလာရောက်ပမလားဆိုတဲ့စိုးရိမ်စိတ်တွေအဲဒေသခံတွေကအပူပင်တောကတွေရောက်နေတာကတကြောင်အဲဒီကိုဗစ်မပြီးသေးတာရဲ့စိုးရိမ်ပူပန်မှုတွေကတကြောင်ဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဒီပကံဆိုတာတခြားမြို့တွေနဲ့မတူဘဲနဲ့ရင်ကျေးမှုအမွေနှစ်တွေကိုအဲကျွန်တော်တို့ပြပြီးတော့ကဘာလဲခီးသွားတွေလာမတာလေကျွန်တော်တို့ဈေးတွေလေးတွေငင်းလေမောင်းနဲ့ငင်းလေသမားလေးတွေအဲကျွန်တော်တို့အခြေခံပြည်သူတွေအဲဒီရွှန်းတယ်လောက်ကင်နေတဲ့လုပ်ငန်းအဲအလုပ်သမားလေးတွေပေါ့နော်အားလုံးဒီကျွန်တော်တို့ဈေးတယ်ပြန်ချဈေးတယ်ရမစဒီခီးသွွားလုပ်ငန်းကိုပဲကျွန်တော်တို့ကအမီပြုတ်နေရတာဖြစ်တဲ့အတွက်ဒီကိုဗစ်ပြီးသွားရင်ရောခီးသွွားလုပ်ငန်းကြီးကပြန်ပြီးတန့်ပြီးတော့နလန်ထူရမလားဆိုတော့အဲစိုးရင်ပူပင်တော့ကတွေကအဲကျွန်တော်တို့လူတိုင်းဒီပါများစွာတော့ကအပူတွေဖြစ်နေပါလေဗျဟုတ်ကဲ့ပါဒါနဲ့ပတ်သက်ပြီးတော့ဒီအစိုးရဒါမှမဟုတ်လွတ်တော်ကိုယ်တည်းပညာရှင်တွေကဘာတွေများပြောထားရှိလဲဒီပကံရဲ့ရှေးလာလာနဲ့ပတ်သက်ပြီးတော့ဗောနော်အဲရှေးလာလာကိုတော့ကျွန်တော်တို့ဒီတိတိကျကျပလန်ဆွဲပြီးတော့တရားဝင်ထုတ်ပြန်ကြေညာတာကြီးကျွန်တော်တို့မတွေ့ရသေးဘူးဗျလောလောဆယ်ကျွန်တော်တို့ဒီ master for let's say ဖို့တမရေးဌာနပေးတဲ့အသည့်ပညာတွေကိုပြည်သူတွေလိုက်နာဖို့အခုဆိုရင်ဒီညောင်ဦးစေးအဝိုင်းပတ်တွေမှာလမ်းစုံလမ်းခွာတွေမှာတော့ကျွန်တော်တို့ mass အဲပညာပေးအစီအစဉ်တွေပရာဟိတအဖွဲ့တွေအဲမီတာတက်ဖွဲ့တွေ
ကျွန်တော်တို့တာဝန်ရှိပုဂ္ဂိုလ်တွေနဲ့စုပေါင်းပြီးတော့လုပ်နေတာတော့တွေ့ရတယ်ဗျ။အဲရက်ွက်ကြေးရွာတွေရဲ့အဝင်မှာလည်းအဲကျွန်တော်တို့မောင်းနှံဂိတ်တွေထားပြီးတော့လက်စေးပြီးမှဝင်မှုအဲထီအောင်တတ်မှတ်ထားတယ်။ည10နာရီဒီအပြင်မထွက်ဖို့ဆိုတဲ့အမိန့်နေလဲကျွန်တော်တို့ဒီပရိုက်တာကားတွေနဲ့လိုက်လံပြီးတော့ကြီးညာတီးပေးနေတာတွေတော့တွေ့ရတယ်။ခုနပြောသလိုနောင်လာမဲ့စီးပွားရေးနဲ့ပတ်သက်တာတော့အစိုးရရောကျွန်တော်တို့တိုင်းဒေသကြီးရောအဲလက်ရှိတွတ်တော်ကိုစီလဲရောပြည်သူတွေကိုဟိုတရားဝင်ကြီးညာပြတာတွေအဲပလန်ချပြတာတွေမရှိသေးဘူးခင်ဗျ။ဟုတ်ကဲ့ပါဒီစစပြောရဲပေါ့နော်80ရာခိုင်နှုန်းပုဂံမှာရှိတဲ့ပြည်သူ80ရာခိုင်နှုန်းကဒီခီးသွားလုပ်ငန်းကိုမိခိုးကြရတယ်ပေါ့နော်။အာဆိုတော့ခုလက်ရှိမှာခီးသွားလုပ်နေရက်နေတဲ့အချိန်မှာဟိုဒီအခြေခံပေါ့နော်အောက်ခြေအခြေခံဝန်ထမ်းနေဒီပြည်သူတွေအနေနဲ့သူတို့ရဲ့စာဝတ်နေရေးအာဘယ်လိုဖြည့်ချင်းဘယ်လိုဖြည့်ရှင်းနေကြလဲခုလက်ရှိစာဝတ်နေရေးဘယ်လိုရှင်းတော့ကျွန်တော်တို့ဒီရွှေရှိရဲ့လူဟာရွှေပေါင်ရတယ်။အဲတချို့ဆိုရင်ရွှေဆိုင်တွေပိတ်ထားလို့တောင်မှရွှေရောင်းမရတဲ့ဘဝမျိုးတွေလည်းကျွန်တော်တွေ့ရတယ်။အဲရွှေရောင်းရခဲ့ရင်လည်းဒီပေါက်စည်းထက်မဟုတ်ဘဲနဲ့သွေစည်းကြချပြီးမှဘဝမျိုးတွေလည်းတွေ့ရတယ်။အဲဒီတနိုင်တစ်ပိုင်းအဲကို့မှာရှိတဲ့ချီလို့ရွှေသားလေးတွေကိုပေါင်ရောင်းချပြီးမရှိရှိတဲ့ပစ္စည်းလေးတွေကိုရောင်းရတယ်ပေါင်ရတယ်ချီရတယ်ငှားရတယ်အဲ့ဒီကြားထဲမှာကျွန်တော်တို့ဒီသေးသားငွေချေးလုပ်ငန်းတွေကလည်းအဲပြန်ဆက်မယ်ဆိုပြီးတော့ဖိအားတွေနဲ့ရင်ဆိုင်နေရတယ်ချီပေါ့နော်အဲ့တော့အခြေခံပြည်သူတွေကတော့ဒီအိမ်မှာပဲနေပြီးတော့ကျွန်တော်တို့ကိုဗစ်ကိုကာကွယ်နေရတဲ့ကာလမှာစားဝတ်နေရေးပြဿနာတော်တော်လေးကိုခက်ခဲတယ်ရင်ဆိုင်ကြုံတွေ့နေရနောက်တစ်ချက်ကဒီအစိုးရကဝေတဲ့စံစီဆိုတာကလည်းဒီအချက်16ချက်နဲ့လွတ်တဲ့လူတွေကိုမပါတာတွေကိုကျွန်တော်တို့ကြားသိရတယ်ကျွန်တော်ပကံရှီအောင်ယဉ်ကျေးမှုနယ်မြေရဲ့ရွာတွေရပ်ကွက်တွေမှာကွင်းစင်းလေးလာကြည့်တဲ့အခါမှာ16ချက်နဲ့ညွာရက်နဲ့ဒီစံမရတာတွေစီမရတာတွေလည်းတွေ့နေရတယ်အဲ့တော့ဓာလေးတွေကိုလည်းတကယ်စင်ရဲသားလေးတွေကမျောလင့်တာအဲဖြစ်မလာခဲ့တာကိုတို့စိတ်မကောင်းများစွာဖြစ်နေရတယ်ကျွန်တော်တို့ကြားသိရတယ်ပေါ့နော်အဲ့တော့ဒါနောက်နောက်ဒီလိုမျိုးစီစဉ်နေရှိခဲ့ရင်လည်းဒီထက်ကောင်းတဲ့ပလန်မျိုးနဲ့ဒီထက်ကောင်းတဲ့စီမံခန့်ခွဲမှုမျိုးနဲ့ပြည်သူတွေမရှိတကယ်မရှိတဲ့ပြည်သူလက်ထဲကိုအဲတကယ်ဓာတ်ရိုက်ရောက်နိုင်တဲ့စနစ်ကိုကျွန်တော်သုံးစီချင်တယ်လို့အကြံပြုချင်ပါတယ်နောက်တစ်ချက်ကကျွန်တော်တို့ဒီပကံကကျွန်တော်တို့ဒီကိုဗစ်ပြီးသွားခဲ့ရင်တောင်မှခြားမျိုးတွေလိုကျွန်တော်တို့စီးပွားရေးတွေကတန့်ပြီးနလန်ထူနိုင်မှာမဟုတ်ဘူးဆိုတာကျွန်တော်ပညာရှင်တယောက်မဟုတ်ပေမဲ့ကျွန်တော်အဲ့လိုမျိုးကျွန်တော်ခန့်မှန်းထားတယ်ပေါ့နော်တခြားဒေသခံတွေလည်းကျွန်တော်လိုပဲခန့်မှန်းထားတယ်တွေ့ရတယ်အဲ့တော့ကိုဗစ်ပြီးသွားရင်ပကံကပြီးသွားလုပ်ငန်းမလုပ်ရတော့ဘူးဆိုတဲ့အခါမှာဘယ်လိုမျိုးတွေနဲ့ကျွန်တော်တို့ဆက်ပြီးတော့ရှင်းတန်းရမလဲအနာဂတ်ကိုဘယ်လိုဆက်သွားရမလဲဆိုတာကျွန်တော်အဓိကစိန်ခေါ်မှုကြီးဖြစ်နေပါဟုတ်ကဲ့ပါဒီစောစောပြောတဲ့ဒီရက်ွက်တွေတဲ့ပေါ့နော်ရက်ွက်တွေတဲ့ရွာတွေတဲ့ရွာတွေတဲ့ဒီစံစီစားမှုဝေတဲ့အချိန်မှာတကယ်ဟိုတကယ်ဟိုမဖြစ်တဲ့လူတွေပေါ့နော်တကယ်မရှိတဲ့လူတွေမရခဲ့တာတွေရှိရဲဆိုတော့ဒါအဓိကဘယ်ချက်ဘာတွေကြောင့်အားနည်းချက်တွေဖြစ်ခဲ့တာလဲဘသူတွေရဲ့ဒီဘာလဲအားလဲချက်လို့ရှိတော့တချို့အုတ်ချုပ်ရည်မှုတွေဒေတာပြည်သူတွေပေါ်မှာကောင်းတယ်။ယာယီမှုစေအိမ်မှုတွေယူလာတဲ့စရင်အရတောင်မှမင်းတို့ပြန်ပြီးတော့ကွင်စင်အောင်လိုသေးသလားပြောခံရမယ်ထောက်ကအဲ့လိုအုတ်ချုပ်မှုကောင်းတာကြီးလဲကျွန်တော်ညောင်းမြွနယ်မှာရှိသလိုစေအိမ်မှုယာယီမှုတွေကတင်ပြပါလျက်နဲ့အုတ်ချုပ်ရည်မှုကိုယ်တိုင်ကဒီစရင်တွေကိုဖြတ်ချပစ်တယ်ကြီးလဲကျွန်တော်ကြားသိရတယ်။အဲ့ဒါမျိုးတွေကြတော့ तू ကဘလောက်ထိအောင်ဒီအိမ်ကြီးရဲ့အခြေအနေကိုတိလို့ဖြတ်ချတာလဲဆိုတော့ဘေးကုန်းမေးစရာဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဒီမှာတော့ကျွန်တော်အများဆုံးလေ့လာနေတာကတော့ဖြီးသွားလုပ်ငန်းကိုမိကိုပြီးတော့လုတ်ကင်နေတဲ့လူမှန်တယ်များအားလုံးငုတ်တုတ်ဒီရက်ဆိုင်နေရာကိုတော့အတားအမှန်တရားဖြစ်ကျွန်တော်ပြောရလိမ့်မယ်အဲ့ဒါကို तू ကတိုက်ခံအိမ်နဲ့နေလို့မလို့သူ့ကိုစံမပေးပါဘူးဆိုရင် तू ကတိုက်ခံအိမ်ကသူ့ဘိုးဘွားတွေအပေအမေတွေထားခဲ့တဲ့အိမ်လေးဖြစ်တယ်သူ့လက်ထက်မှာစောက်ခဲ့တဲ့အိမ်မဟုတ်ဘူးဒါပေမဲ့ तू ကလက်ရှိဘာဝင်ဝင်မှမရှိဘူး तू မိသားစုအားလုံးကလည်းဒီအိမ်တော်ဦးစီးပေါ်မှာမိကိုနေရတဲ့အနေအထားမျိုးရှိတယ်။အဲ့ဒါကိုဒီ16ချက်နဲ့ကဘယ်လိုတိုင်းတာသွားရလဲဆိုတာကျွန်တော်တို့လည်းစဉ်းစားလို့မရဘူးဖြစ်တယ်။အဲ့လိုမျိုးလူမျိုးတွေကများစွာတွေ့ရတယ်။ဟုတ်ကဲ့ပါဒီကိုစံထွေးအောင်ရေးကျေးဇူးပါဒီ channel ဥစ္စာတွေတော့ဒါနောက်တစ်ပိုင်းမှာပြန်မေးပါမယ်။ဟုတ်ကဲ့ကျွန်တော်အခုမန္တလေးကိုပြန်သွားချင်ပါတယ်။ဒီမန္တလေးကကိုကျော်ဇင်ဝင်းကိုမေးချင်ပါတယ်။ဒီလက်ရှိမန္တလေးရဲ့စီးပွားရေးပေါ့နော်။စီးပွားရေးစက်ရုံလုပ်ရုံတွေအဲ့ဒီလိုရှိနေတယ်အဲ့ဒီနဲ့ပြန်ပြောပြပါဦးအဲ့ဒီရုံတွေကအခုလက်ရှိမှာတော့1000ကျော်68ရုံကဒီပြတ်ခွင့်သွားပါတယ်ခင်ဗျာပြတ်ခွင့်နေဆိုရလဲ MOHS ရဲ့ဒီတိုင်းဒီကျွန်တော်ဒီ COVID ကာကွယ်ရေးကော်မတီရဲ့မန္တလေးရဲ့ volunteer တွေရဲ့ဆရာဝန်ချို့တွေကသူတို့လိုက်လံစစ်ဆေးပါတယ်စစ်ဆေးပြီးသူတို့ရဲ့ဒီအချက်အလက်တွေသူတို့လိုချင်တဲ့အချက်တွေကိုခန့်ကျင်မှုရှိတဲ့စက်ရုံတွေကိုဖွဲ့ခိုင်းထားတာပါခင်ဗျာအဲ့ဒီတော့စက်ရုံပေါင်း1068ရုံဖြစ်ပြီးတော့ဒီ
ว่าลูกมังอาต้องจ่ายว่าดีเสียงบอกท่องเดชีว่าแต่ลูกมังอาต้องจ่ายแต่เดี๋ยวเป็นลูกจะรู้จะรู้ยาวโอเคโอเคลูกมังเรื่องดีสิ่งกันคุยได้ไปเอาบลูชีเลยดีนับจากเราเดชูเรื่องด่าโอ้เดชูเสียงนี่ส่วนมโนดีสิ่งกันดีล่าสุดได้ใช่ไหมดีสิ่งกันจะเล่าท้ายไหมเราไปยังเป็นมันนั้นเป็นพี่ได้สวาเลชีรอเลยดีไปบลูชีนี่ชีเลยอะโอเคโอเคเดชูดีลูกล่าสุดได้เยี่ยมเลยที่เสียงเนี่ยมันล่าสุดได้เวลานี้ตัวเยี่ยมเลยที่เราที่ต้องไปชาร์จเลยชอบไปชาร์จโน้ตแทนเวทีแล้วโน้ตเราจะโน้ตหลูจ้าบาดิขึ้นมาแต่ไม่เสียงตัวเนี่ยสุดเราตัวดูในแทนผู้บริโภคเราจะโน้ตมันยังจะตัวที่ชาร์จได้ไม่จางเลยมั้งดีจ้าคือหลูดีตัวนี้มั้ยดีสิ่งกันสิ่งใดสูบไปไหมมันดีมันเรื่องมีอะไรมาอีกบ้างหลูพันเนี่ยใช่ไหมมาสกูก็จะกูแต่ดันอยู่บ่เนี่ยไม่ใช่บาดิดีสิ่งนี้จะจัดเต็มสิ่งมันไม่ใช่อะไรหรอกยาพยานุบาลคุณได้ยินยาหรือเปล่าเนี่ยไอ้จุดตัวที่เชื่อมุ่งที่ไปมาเราไปนี่มาที่ไม่ละคุยเนี่ยนี่พี่หรอแต่ไอ้นี่ที่อะไรมาแล้วคู่จะเท่าลงเนี่ยยังไม่มีเชื่ออยู่ในบทเรื่องเช่นนี้แต่ไอ้นี่เราไปมาที่หัวใจหาหัวใจเนี่ยที่มาสักคู่ว่าป่าวเว้ยหัวใจหาเราเนี่ยมาสักคู่ว่าป่าวเว้ยที่จะอุบลเนี่ยเชื่ออยู่ในส่วนอะไรเช่นเราเอาไปมาจุดโรตีแล้วคู่สิ่งที่จะจะลามไปจุดอารมณ์ย้อนเรื่องจะมาเลยโอเคโอเคว่าแต่ที่เราได้พิบีได้เส้นยิ่งตัวลามไปส่วนตัวบ่เนาะก็เส้นยิ่งตัวลามครับเนี่ยโอเคโอเคว่าจุดกูจะเดี๋ยวดีมันเลยมาจะเช่าบ้านที่เช่ามือได้สิเดี๋ยวโอเคมันเลยมาแล้วคุณเลชี่ที่ย้อนมาตัวดีอย่างที่อุ้งจ้าวเนี่ยใส่มาแล้วเราไม่ติดเนี่ยเองแล้วมาพอมาดูตัวลูกหลานเลยมันเลยโผล่แกมย่าละย่าละเนี่ยตัวเนี่ยที่จะมีเราไปสาวันนี้จะได้จะมาดูอย่างที่น้ำมันบดทอดอะไรชีวะเนี่ยเนี่ยไอ้ตัวเนี่ยที่เราแกมทอดเลยส่วนเนี่ยตัวดีทอดอะไรดูสาวันนี้จะทอดอะไรดูอย่างย่าละเนาะเองที่มาทอดบ้านเนี่ยเราจะลงย่าละบ้างแล้วมาย่าไม่ตุ้ดตุ้ดกูที่เราที่กูเป็นที่กาวไปพูดว่าบลูตัวเด็ดเนี่ยบลูลาเด็ดเนี่ยสุรามยุ่ยอากงโน่เดียวเนี่ยเดียวตัวลูกตู้วีส่วนก็เดียวเนี่ยเดียวไอ้ลูกปัญญาวิญญาณก็แต่ใจเนี่ยลูกว่าล้านเลยจ้าเราจะรู้ปัญญาบ้างเลยเนี่ยโอเคโอเคว่ากูเจอเจวินเจอด้วยกันเนี่ยโอเคจะน้องกูดีประกันกูสั่งทุกอย่างไม่จะมาเลยกูประกันมาวะเนาะแล้วชีจะมาเองเนี่ยเป็นแต่พี่อดีตเป็นเส้นทางมูเลยดูเรื่องสิ่งไรน้ำมูเช่นนี้บาลูตัวอะไรดีเซียงเซกันเนี่ยเช่นนี้วะนะพี่เราดีกว่าอินเดียสันนารีไอ้เช่นนี้เนี่ยเราเชื่อมโยงว่าฮะฉะนั้นกว่าที่สันดาเนี่ยเราฉะนั้นเราประกันมีอยู่เต็มมาฉะนั้นเราล็อกอัพที่สาโฮเทลเนี่ยฉะนั้นเราชิปโอเอโฮเทลมาที่โฮเทลทั้งโลกมาฉะนั้นเราซีซันท่าตัวอะไรไอ้ที่โฮเทลปกติก็โฮเทลปัญชิงานี่พี่เราถ้าอุ้งยี่เล่นเนี่ยที่โฮเทลทั้งโลกกว่าที่สันดาจะต้องยุบเงี้ยกูดูเปียฉะนั้นเราถ้าเราตัวอะไรไอ้ quality เนี่ยปัจจัยหลักประกันมีอยู่แต่มาเว้ยนักคู่เว้ยตัวใหญ่ quality standard นี่เนี่ยสุยากาซีซันปีเนี่ย quality standard เราจะเอาตัวใหญ่เดียวเปล่าถ้าปกติกันนี่เนี่ยถ้าพี่เมย์ไอ้ quality standard เราลดออกกูจะเลยท่านาสัญญามีอยู่ในเขียนท่านาสัญญาเนี่ย volunteer เลยพระฮิตาเต็มเพื่อนยาเราไอ้ตัวพี่เราสุปองพี่เราคุณยี่ลูกแก่สองยันนี่จ้าเลยเนี่ยจุดีเนี่ยจุดีเนี่ยตัวนี้อายุเราจะเอาตัวใหญ่เปล่าโอเคป่ะประกันมาดีควอรันทีนဝင်နေတဲ့လူနောက်ပြတော့ဒီစောင့်ကြည့်တန်တရားလူနာလေးရှိလားဘယ်လောက်ရှိလဲအဲစောင့်ကြည့်တန်တရားလူနေရတော့ကျွန်တော်တို့ခု case 8ကကျွန်တော်တို့ဟို guide မှာပေါ့နော်အဲ guide မှာတော့ဟာကျွန်တော်တို့သူနဲ့ပတ်သက်တဲ့အဲသူတွေကိုခုနကကျွန်တော်ပြောတဲ့ quarantine center hotel တွေမှာပဲတွားရောက်ပြီးတော့အဲစစ်ဆေးတဲ့ခါမှာအလုံးအားဒီဖို့မတွေ့ရဘူးမတွေ့ရှိရဘူးခင်ဗျအဲနောက်အခု82ပေါ့82ကတော့ကျွန်တော်တို့ဒီလေရင်နဲ့ทุกทุกสีลากันเท่ามาเราบางการก็เดต้ากันก็ปีดูจะชกป่าวเลยไอ้ปีดูจะชกกูเลยไอ้คนนั้นจะน้องเปล่าเลยควอดินเซนต์มาเว้ยซิซิเลยครับเราลงอ่ะโอ้ตัวสีจีนตัวยาวตัวเนี้ยประเทศสั่นเลยหายอารมณ์เราควอดินวันใครหนาวตัวยาวเลยเราซิซิเลยครับมาเลยลงอ่ะมันตัวสีอ่ะที่เดียวที่สีอ่ะเลยโอเคป่ะที่ปีดูเรียสีกันไลน์นามูไปมองมองอยู่อะไรปีดูเรียสีกันไลน์นามูไปอ่ะเราจะน้องรู้ชกปีดูเรียกันเลยအစိုးရနဲ့ကျမရေးဝန်ကြီးဌာနကပြညာတဲ့အတိုင်းလိုက်နာတာတွေရှိတယ်လို့တချို့လဲကျွန်တော်တို့လိုက်နာမှုအားနည်းနေရာလေးတွေလည်းတွေ့နေရတယ်ပေါ့ဘလို့အားနည်းနေလာလဲဆိုရင်ဒီခုနပြောသလိုဒီ master ပါအပြင်ထွက်ရယ်လက်ဆေးပါအဲဒါဒီလူစုလူဝေးမလုပ်ပါနဲ့လို့ဘာလို့ဆိုရဲအခါတွေမှာတချို့ဒီအသိပညာအားနည်းတဲ့အပိုင်းတွေလည်းပါမယ်ပေါ့လေဒါအသိပညာကိုများများမပေးခဲ့တာလည်းကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့ပါကိုစန်းထွေးအောင်ရေကျေးဇူးတင်ပါတယ်ခင်ဗျာအခုလို့ဖြေချပေးရအောင်ခင်ဗျာဒီကျွန်တော်ရန်ကုန်ကကိုချမ်းမြေမောင်ကြီးသွားကြပါလေကိုချမ်းမြေမောင်ရေ
ဟိုလက်ရှိရန်ကုန်မှာပေါ့နော်ဒီရင်လိုင်းတွေရဲ့ပြည်ဆွဲမှုအခြေအနေတွေနည်းနည်းပြောပြပါအောင်ကိုရင်လိုင်းတွေပေါ့နော်ဒီအဝေးပြေးရင်လိုင်းတွေပြန်သွားနေပြီလားပေါ့နော်ဟုတ်ဒီအဝေးပြေးရင်လိုင်းอ่ะပေါ့နော်ကျွန်တော်ဒီမေလ17ရက်နေ့ပေါ့နော်ဒါမေလ17ရက်နေ့ညနေပိုင်းထိအောင်ဆိုရင်တော့ဒါဝေးပြေးရင်လိုင်းပေါ့အားလုံးစုစုပေါ့ပေါ့ဒါ35လိုင်းထိဒါပြည်ဆွဲနေပြီပေါ့လေဒါကာစီရင်စီရာပြရတော့ဒါ84စီးနဲ့ဒါပြည်ဆွဲနေပြီဆိုတော့လေသိရတယ်ပေါ့အဲဒီမေလ17ရက်နေ့ညနေပိုင်းမှာဒီလိုပြည်ဆွဲတဲ့ခါမျိုးပေါ့နော်ဒီတို့ပြည့်စုံပြီမဲ့လေအဲ့ပါစီးနေတဲ့ခီးတွေရေတော့ကတော့ဒါနေပါနေရောနော်ဒီဒီချို့ခီးစင်းနေဆိုရင်အခီးတွေနှစ်ယောက်သုံးယောက်လောက်နဲ့ဒီမျိုးတင်းနေရတာလေဟိုဟိုမောင်းနေရတယ်လေရှိတာပေါ့ထွက်ရတဲ့ခါရေရှိတဲ့ခါကျတော့လူချင်းပိုင်းရှင်နေတော့ဒါဒါမျိုးတော့ခီးစင်းနေဒီဟိုတင်းနေလူနေပါရတဲ့ကြောင့်ဒါမဟုတ်ဘူးကိုက်တဲ့ချင်းတွေပေါ့လေဒီမျိုးထွက်ရှိတဲ့ခါကဒီကျမရေဝင်ကြီးဌာနကလည်းကျွန်တော်ထုတ်ပြန်တာရှိပါတယ်ဗျာဒီရင်လိုင်းပိုင်ရှင်နေအနေနဲ့လိုက်နာရမယ့်စီကန်းတွေပေါ့လေတို့ဒီအခုဒီကိုဗစ်ကာလမှာဒီရောဂါကူးစက်ပြန့်နှံ့မှုအမရှိရေးအတွက်ကိုပေါ့နော်ကျွန်တော်ဒီလိုက်ပါစီးနေမဲ့ခီးတွေတွေကိုတော့ပူပူချိန်တိုင်းတာတွေအဲ့တော့ကကျွန်တော်တို့ဒီဒီတဲ့တွေကိုတူနဲ့တူပေါ့နော်ဒီရင်ပေါ်မှာဟိုအရင်ထက်အရင်တော့ကကျွန်တော်တို့ကားတစ်စီးမှာဥမာဒီဒီတဲ့30ပါတယ်ဆိုရင်ဟိုထုတ်ဝက်လျှော့ချပြီးပေါ့နော်ဒီ15ဦးပဲဒီကိစ္စတခုမှာတင်ဖို့ပေါ့အဲ့လိုမျိုးလျှော့ချပြီးတော့ဒီနေ့ဘို့ဒီလိုထုတ်ပြန်တဲ့ချက်တွေပေါ့ပေါ့နော်ဒီတော့ရင်ကိုလည်းကျွန်တော်ဒီပိုးသက်စီဖြန်းတာတွေတော့ဒီတခြားဆောင်ရွက်ဆရာရှိတဲ့အပိုင်းတွေလည်းဒါဆောင်ရွက်ပြီးမှဒီထွက်ရှိဖို့အတွက်ကိုလည်းဒါကျမရုံကြီးဌာနညွှန်ကြားထားတဲ့အပိုင်းတွေကြီးပါပဲပြီးတော့ဒီရင်ရနာတဲ့စကန်တွေမှာဆိုရင်လည်းပေါ့နော်ဒီလိုဒီဒီတဲ့တွေစောင့်တဲ့ခါမှာသူနဲ့သူ6ပြီခွာတာဟိုစောင့်လို့ရအောင်ထိုင်လို့ရအောင်လဲဒါကျင်းတဲ့နေရာတွေမှာဒါစီမံဟိုဟိုစီမံထားဖို့အတွက်ကြောင့်ကြားထားတဲ့ပိုင်းတွေနောက်ကဒီကျွန်တော်လက်စည်းဖို့ပိုင်းတွေဒီဟန်ချက်တွေထားပြီးဖို့ပိုင်းတွေပေါ့နော်ဒီပိုင်းတွေလည်းဒီလိုကြောင့်ကြားထားတဲ့ပိုင်းတွေလည်းရှိပါတော့ဟုတ်ကဲ့ပါလက်ရှိကတော့ခုလောဆယ်ကတော့ကျွန်တော်တို့ဒီရင်စီးရေ30ကျော်နဲ့ဒါပြည့်စုံနေတယ်ဆိုပေမဲ့လည်းလိုက်ပါစီးနေတဲ့ဒါခီးတယ်တော့ဒါနေပါနေတဲ့အခြေအနေပါဗျာဟုတ်ကဲ့ဟုတ်ကဲ့ဟိုစောစောပြောလို့ပေါ့နော်လူဦးရေချော့ဟိုဒီပုံမှန်ဆက်တဲ့လူဦးရေတဲ့ဒါဟိုဒီတဝက်လောက်ချော့ပြီးတော့ဒါဆွဲဖို့လည်းညွန်ကြားထားပြီးသားဆိုတော့လေဒီဈေးရောဒီခီးသွားလာစေအရင်ကဒီဟိုစီကစေးစကားတက်အခုထတ်တိုးကောက်မှာမျိုးတွေရောရှိလားဘာကြားသေးလဲဒါနဲ့ပတ်သက်လို့ပေါ့နော်ဟယ်လိုခေါ်ရမလားသိမကြောက်ဘူးဟုတ်ကဲ့ဟိုကိုချက်မြင်မအောင်ဒီအာကားကားပေါ့နော်အဓိကကားကားဒီလူဦးရေချော့ထားတော့ဒီကားကားရောတိုးကောက်ဒါမျိုးရှိလားဒီရင်ပိုင်ရှင်တွေဘက်ကတော့ဒီလိုပြောတာဒီလိုမျိုးကားကားဒီလိုမျိုးတိုးကောက်တဲ့ဟုတ်ပါအပိုင်းတော့မရှိဘူးကျွန်တော်တို့ဒီ1DL လည်းညွှန်ကြားထားတဲ့အပိုင်းတွေကဒီလိုမျိုးတိုးကောက်လို့ဟိုတိုးမကောက်ဖို့အတွက်ကိုလည်းညွှန်ကြားထားတဲ့အပိုင်းဆိုတော့ဒီသူတို့ဘက်ကတိုးကောက်ဖို့တော့ရှိဘူးလေလက်ရှိတဲ့တိုးကောက်မနေဘူးပေါ့ဘယ်လိုပြောဒီတိုင်းမဟုတ်ဒီပုံမှန်တိုင်းပဲလူပြည့်စွင်းနေတယ်ပေါ့ပြည့်စွင်းနေပြီမဲ့လည်းဒီလိုလူဦးရေစီးနေတဲ့လူနဲ့ပါတဲ့အတွက်ကြောင့်ဒီရေရှည်ဆိုရင်တော့ဒါသူတို့အပေါ်တော့ဒါအဆင်မပြေဘူးပေါ့လေဒီနောက်ပိုင်းဆိုရင်တော့ဘယ်လိုမျိုးပြုတ်ပြစ်လာမလဲဆိုတော့ဒါဒီထပ်ပြီးတော့စောင့်ကြည့်ရမယ့်အခြေအနေပေါ့ဗျဟုတ်ကဲ့ဟုတ်ကဲ့ပါကိုချမ်းမြင့်ပါနောက်တစ်ခုပေါ်တော့ဒီရန်ကုန်ကနေပြီးတော့ရန်ကုန်တိုင်းမှာဒီစီမီလွတ်တောင်ကျနေတဲ့10မြို့နယ်ရှိတယ်ပေါ့နော်အဲခြားတဲ့10မြို့နယ်ရှိတယ်အဲ10မြို့နယ်ကဒီပြည်တော်စုဆင့်ကိုရောက်နေတယ်ပြည်တော်စုဆင့်လွတ်တော်ကိုယ်စားလှယ်တွေပေါ့နော်15ဦးရှိတယ်သူတို့တွေကိုဆေးစစ်ထားတယ်လို့သိရတယ်ဒါကိုချမ်းမြင့်ပါမေးရတဲ့လောက်သူတို့ရဲ့ဆေးစစ်မှုအခြေအနေကဘယ်လိုရှိလဲဟုတ်ပါတယ်ဗျဒီကျွန်တော်ဒီလွတ်တော်တက်ဖို့ပေါ့နော်ပြည်တော်စုလွတ်တော်တက်ဖို့အတွက်ဒီကျွန်တော်စီမီလွတ်တောင်ရန်ကုန်မှာဆိုရင်ဒါ10မြို့နယ်ရှိတယ်ခြားတဲ့10မြို့နယ်ဒီ10မြို့နယ်မှာရှိရင်ဒါလွတ်တော်ကိုယ်စားလှယ်အားလုံးစုစုပေါ့နော်ကျွန်တော်ပြည်တော်စုဆက်စုပေါ့ဟုတ်လေ15ရောက်ပေါ့15ရောက်ရဲ့အဖြစ်ကတော်တော်တက်ဖို့အတွက်ဒါစစ်လိုက်တဲ့ခါပေါ့နော်ဒီ COVID-19 ဒီကဒါ negative ပေါ့နော်အားလုံး negative ဖြစ်ရှိခဲ့တယ်ဖြစ်ရှိခဲ့တဲ့ကြောင့်ဒါသူတို့ကဆိုရင်တော့ဒီကျွန်တော်တို့မေလ18ရက်နေ့မှာပေါ့နော်ဒီစတင်ကျင်းပတော့မယ်ကျွန်တော်တို့ဒီကျွန်တော်တို့တော့အစည်းအဝေးကိုဒါသူတို့သွားပြီးတော့တက်ရောက်တော့မယ်အခြေအနေပေါ့လေဒါနောက်ထပ်ကျန်တဲ့ဒီတခြားလွတ်တော်ကိုယ်စားလှယ်တွေလည်းနောက်ပိုင်းမှာတော့ဒီမျိုးစစ်ပြီးတော့စစ်သွားဖို့အခြေအနေရှိရပါဗျာဟုတ်ကဲ့ဟုတ်ကဲ့ပါကိုချမ်းမြေမအောင်ကျေးဇူးပါခင်ဗျာကြတော့ဒါမြန်မာပြည်တနံတလျားမှာရှိနေတဲ့ကျွန်တော်တို့သတင်းတောက်တွေနဲ့တွေ့ဆုံမေးမြန်းပြီးတင်ဆက်ခဲ့တာဖြစ်ပါတယ်။နောက်နေ့တွေမှာလည်းဘယ်ဒေတာကကျွန်တော်တို့သတင်းသမားတွေနဲ့ဆက်သွယ်ပြီးတော့သူတို့ဒေတာတွေမှာရှိတဲ့အထူးခြားဖြစ်စဉ်တွေသတင်းတွေကိုတင်ဆက်ပေးမလဲဆိုတာကိုစောင့်ကြည့်ဖို့ဖိတ်ခေါ်ပါတယ်။ကျွန်တော်ကတော့ထွက်ဝေအောင်ပါ။